အောင်လုပ်တာအဲ့တော့မင်းတို့တွေလည်းတော်လိုင်းရေးကာလမှာဘလို့ခက်ခဲကြရရပဲစင်ရစင်ရရုပ်ဆက်တစ်ခုဆိုတာငယ်ရကကြီးခဲ့တယ်ဟာကိုအသက်ရွယ်ရလာတဲ့အခါမှာနောင်လာနောင်လာညီငယ်ညီမငယ်တူသားမောင်မယ်ဒီမြင့်မြင့်တွေကိုပြောပြတဲ့အခါမှာငါတို့တို့ကတော့တော်လိုင်းရေးကာလကြီးမှာသင်ခဲ့ရတာအာနာသိမ့်ထားတာအခက်အခဲချတဲ့အခါငါတို့တွေပညာရတ်တွေကိုရောက်အောင်ယူခဲ့ကြတယ်ငါတို့တွေစာသင်ကြားခဲ့ရတဲ့ဘဝတွေမင်းတို့တွေသိဖို့လိုတယ်ဆိုပြီးတော့မင်းတို့တွေဒီချင်းလူငယ်နောင်ချင်းလူကြီးပြန်လဲပြီးတော့ပြောပြနိုင်မယ်လို့လည်းယုံကြည်ပါတယ်အဲ့လိုပြောပြနိုင်ဖို့လဲအခုတော်လိုင်းရေးကာလပညာရေးကိုကြောက်ရွံ့ပြီးတော့နောက်တွန့်သွားမယ်ပုံစံမျိုးမဟုတ်ဘဲနဲ့ငါပညာသင်ဖို့ဆုံးဖြတ်လိုက်ပြီးပြီငါတို့အနာဂတ်လူငယ်တွေအတွက်လူအားတွေဖြစ်နေလို့မရဘူးငါတို့အနေရင်မင်းတို့တွေစာမသင်ရတော့ဘဲနဲ့အခုကလေးလေးတွေလည်းစာသင်ခွင့်မရှိတော့ဘဲနဲ့၃နှစ်၅နှစ်အမောင်ချခံရရင်ဘယ်သူကဘယ်သူ့ကိုဘာပညာနဲ့ဘာသွားပြောမှာအဲ့ဒီအတွက်ပညာဟာရေးပါတယ်ငါတို့တွေဟာတော်လိုင်းရဲ့တာဝန်တစ်ခုထမ်းဆောင်တာပဲငါတို့ပညာတက်အောင်လုပ်မှနောင်လာမျိုးဆက်အတွက်ငါတို့တွေဟာဒီအကြောင်းအရာတွေကိုပြောပြနိုင်မယ်စာရေးဆရာဖြစ်တဲ့လူဖြစ်မယ်ဂီတအနုပညာထွန်းပေါက်တဲ့လူပေါက်အကြီးဆရာတွေဖြစ်ချင်တဲ့လူဖြစ်မယ်ဒါမင်းတို့တွေရဲ့စာသင်ကျောင်းကြီးကနေအားသာရဲ့အမျိုးမျိုးကိုမင်းတို့ရဲ့ထူးချွန်မှုအပေါ်မှာမိမိရဲ့လိုက်စားမှုအပေါ်မှာကောင်းတဲ့ဘက်မှာအသုံးချကြပါအချိန်လေးအင်းရောက်လွယ်ကလေးဘုံကလေးဆိုပြစ်ချဖက်ဆက်ကလေးကိုင်းခွင့်ရဆိုင်သွားခွင့်ဝင်စားအဲ့ဒီအချိန်လေးကိုဘာနဲ့အစားထိုးမှလဲမင်းတို့တွေပညာတစ်ခုကိုငါရောက်အောင်ယူနေတာကျောင်းကစာသင်လို့လိုက်ဆိုရတာမျိုးမဟုတ်ဖ ೇನೆ ကိုအာတန်ရဘာသာရတစ်ခုနောက်မှာမင်းတို့လိုက်ပေးကြအဲ့ဒါဆိုရင်မင်းတို့တွေကနောက်တစ်ချိန်မှာတော်လာရဲ့ကာလရဲ့အခက်အခဲကြားရပညာသင်ယူခဲ့သောအနာဂတ်အတွက်အရေးပါသောလူကြီးမင်းများဖြစ်လာပါလိမ့်မယ်။မိမိအာဇာန်ရအောင်လှုပ်ဆောင်ကြပါ။သောသောပြောတယ်မိကောင်ပေါင်းအွယ်ကလေးလေးတုန်းကပြောလို့ရတယ်။နော်ဒီရွယ်ရောက်လာပြီဒီတော့ဖြစ်လာပြီဆရာတဲ့ထွားတဲ့ကျောင်းသားတွေပါတယ်မိဘထက်အာဇာန်နဲ့ကျောင်းသားဘဝရောက်လာ။ရောက်လာတော့ဒါပြောချင်တာကအခါလေးမှာကြပြလေးတစ်ပုဒ်38ပြမင်္ဂလာလေးကနံပါတ်1မင်္ဂလာလေးလူမိုက်ဆိုလီရှောင်းသွေးလွယ်လူမမီဝဲနဲ့ကင်းအောင်နေဟာအဲ့ဒါသူငယ်တန်းကလေးတွေဆိုတာငါတို့နဲ့မဆိုင်ဘူးဟာတို့ဆရာဆရာမကြီးနဲ့လည်းမဆိုင်တော့ဘူးတို့မိဘတွေနဲ့လည်းမဆိုင်တော့ဘူးငါတို့ကိုယ်တန်းဆယ်တန်းနေနဲ့မဆိုင်တော့ဘူးဖြစ်သွားတာတကယ်တမ်းကမင်္ဂလာတရားဆိုတာလက်ကင်ထားဖို့38ပြမင်္ဂလာလေးကနံပါတ်1မင်္ဂလာလေးဖြစ်တဲ့လူမိုက်ဆိုလီရှောင်းသွေးလွယ်လူမမီဝဲနဲ့ကင်းအောင်နေလူမိုက်ဆိုမပေါင်းရင်သူနဲ့ပေါင်းရင်အဖြစ်သွားနိုင်တယ်ဒါလူတိုင်းလူတိုင်းတွေ့ရမှာပညာရှိကိုအရှိတွေ့လူမီဝဲစီကနေယူစေပညာရှိကိုရှေ့ရှေ့ကြာကြာတွေ့ပြီးတော့ငါတို့လိုချင်တဲ့ပညာရက်ကိုစီးဘူးမယ်လေ့လာမယ်ရယူမယ်ပညာရှိကိုအရှိတွေ့သုံးပါးယရဏမိဘများနဲ့ဆရာသမားကိုပူဇော်လေယရဏသုံးပါးနဲ့ဆရာမိဘအော်မိဘရောက်လာခက်မပြောနဲ့ဟောမစားပိုက်ဆံတာခင်ကြောက်ကြောက်သွားရင်သွားမှာခင်ဘာဖြစ်ချင်လို့လောက်တော့ဘာဖြစ်လို့ဟောဒီရွယ်ရောက်လာတော့မိဘပြန်ပြောကုန်ဒါကြောင့်ဒီရွယ်မှာအဲ့38ပြားမင်္ဂလာတရားတွေကနံပါတ်1ကဗျာဒီရွယ်ရဲ့ပုံရေးကြည့်တယ်လူပေါင်းမမဖို့ပညာရှိနဲ့တွဲဖို့ဆရာသမားအနန္တောအနန္တ၅ပါးပေါ့ချုပ်ပြောလိုက်ဒါဟိုတံပိုးထားပြီးတော့လေးစားဖို့နိုင်တာဘူးဒီလိုမျိုးတွေကဆက်လို့ကျွန်တော်လူအဲ့အတွက်သုံးပါးရဏမိဘများနဲ့ဆရာသမားကိုပူဇော်လေချမ်းသာကိုပေးဆက်ဆံရေးမျိုးတွေးဆုံးချက်ပေးအဲ့ဒါမှဗုဒ္ဓဝါဒကဗ္ဗမင်္ဂလာတွေဗုဒ္ဓရဲ့ဝါဒဗုဒ္ဓကဒါကိုလိုက်နာဖို့ညွှန်ပြထားခဲ့တဲ့ဝါဒဗုဒ္ဓရဲ့ကျင့်စဉ်လို့ပြောလိုက်တာဗုဒ္ဓရဲ့ကျင့်စဉ်တိုင်းလိုက်နာကဗ္ဗမင်္ဂလာတွေကဗ္ဗကြီးတစ်ခုလုံးအတွက်မင်္ဂလာဆိုတာကောင်းသောအရာပါလို့ဒါပြောခြင်းဖြစ်ပါတယ်အကြောင်းမလို့မင်းတို့တွေဟာမင်္ဂလာ38ပြားမင်္ဂလာတွေကနံပါတ်1မင်္ဂလာဟိုတာလိုက်နာပြီးလို့အားလုံးအောင်မြင်ကြတယ်။သောသောပြောတဲ့စိတ်ဓာတ်စီကံပညာသုံးခုလည်းခိုင်မလာလိမ့်မယ်။နောက်ပြီးတော့အားလုံးဒါကျောင်းသားကျောင်းသူများနဲ့မိဘများအနေနဲ့ရောတော်လာရေးကာလပညာရေးတည့်ရက်မှာအတန်းမအောင်ပါမလို့ဆိုတဲ့ယုံကြည်ချက်ကိုမပြုတ်လို့ကြဘဲနဲ့အညူကြီးအစိုးရတရားဝင်နာမည်နဲ့ကြဆယ်တန်းတင်ပေးမှလားဆိုတဲ့တွေးခေါ်တွေကိုမမွေးကြသေးဘဲနဲ့ပညာရတစ်ခုကိုရယူဖို့ကျွန်တော်တို့
ပညာရေးတောင်ပန်ခံများအသီးသီးနဲ့ပညာရေးဆိုင်ရာအန်ယူဂျီပညာရေးဝန်ကြီးကနေချမှတ်ပြီးလာပါလိမ့်မယ်။နေမြေစိုးမုံမှုအပြည့်ဝမရရှိချိန်မှာဒါတွေကိုကျင်ညာလို့မရသေးလို့ကျင်ညာမပေးခြင်းဖြစ်ပါ။ရောက်လာပါလိမ့်မယ်။ကိုယ်ပညာကိုယ်တာကိုယ်ရောက်အောင်ယူပါ။သူသဖြင့်ကျောင်းသားကျောင်းသူတွေပဲထပ်ထပ်မားမားကိုယ်ထူးချွန်ရဘာသာရပ်ကိုအချိန်မတန်ဖိုးရှိရှိသုံးချပါ။အဲ့လိုသုံးချခြင်းဖြင့်မိဘကျေးဇူးရဲ့ရွာကျေးဇူးနိုင်ငံရဲ့ကျေးဇူးနိုင်ငံရဲ့အနာဂတ်မျိုးဆက်သစ်လူငယ်များအတွက်မျိုးဆက်တစ်ခုကောင်းစားဖို့မတို့တွေလည်းနှလုံးသားပါရင်ကြရတော့မယ်မတို့တွေကြိုးစားကြမယ်ဆိုတဲ့စိတ်နဲ့ကျောင်းသားကျောင်းသူများအားလုံးကြိုးစားခြင်းဖြင့်ကျွန်တော်တို့ညှော်မှန်းထားသောဖက်ဒရယ်ဒီမိုကရေစီမြန်မာနိုင်ငံတော်ကြီးကိုအတူတကွဒီထောင်စ조사တဲ့နေရာမှာရေရွာပါဖပါကဖညွနဲ့ပါဖပါကဖ PDF တရင်တက်ဖွဲ့များပြည်သူများနဲ့ចောင်းသားမိဘចောင်းသားများចောင်းသူများအလုံးရောဝိုင်းဝန်းပြီးတော့မိမိရဲ့ကြာရာတာဝန်ကိုတော်လန်ရေးတာဝန်တရားအဖြစ်မျိုးဆက်တစ်ခုကောင်းစားရေးအတွက်မျိုးဆက်တစ်ခုရဲ့တာဝန်အဖြစ်အလုံးဝိုင်းဝန်းကြိုးပမ်းဆောင်ရွက်ကြပါစို့ပြောကြရင်လည်းကျွန်တော်ဒီကုန်းချော